ေတချင်းချစ်သူမိဘပြည်သူပေါင်းတို့ခင်ဗျာအခုနားတော်တာပန်းစင်နေရတယ်ဘောက်ဆက်ကတော့ဘဝတိုင်းကြတာကြီးကံမမြုပ်နေအုတ်ရှိချိုကြီးရပါပါကိုမျိုးမင်းဦးတည်တော်လာတော့မျိုးမင်းဦးဘောက်ဆက်ပဲဖြစ်ပါလေခင်ဗျာတော်စီတဟာယောတိရှာသဘုံတစ်ခွဲမှာနာပါပြီဗျာဒီတော်လေးများလွင့်ပြင်းလို့ကရှင်မပွေးမူရွာကျွန်တော်ဖွင့်တဲ့စတဲ့ချာရင်ချင်းသူလေးရပါဘူးတော်တော်ကိုမတော်အလိုချမို့ရဖွင့်ပြီးလိုက်ပြီဗျာမိမတုံးလို့မခံဘရုံးမရှိကြတမနမလေးများအောင်ဒီရတုန်းဒီလိုဒီနေဒီလေတော့ရိုမင်းဦးပေါက်ဆက်ရောက်ရှိလာချိန်မှစလို့ကျက်ပြေမင်္ဂလာဖျားဖျားနှင့်ခါညောင်းကမိဘပြည်သူပေါင်းတို့ရဲ့ဆံရည်စပါးများပေါ်ကျွယ်ဝါလို့လူရည်စက်လက်နဲ့မကွာသူရမ်းနိုင်ကြပါလို့ခင်ဗျာပျော်တင်ရှာသဘုံတစ်ခွဲမှာလာပါပြီဗျာဒီတော်လေးများလွင့်ပြန်လို့ကရှင်မမွေးမူရွာကျွန်တော်ဖွင့်တဲ့စတဲ့ချာရင်ချီလူစီရမှာဘူးတော်တော်ကိုမတော်အလိုချမို့ရဖွင့်ပေးလိုက်ပြီဗျာမိမတော်လို့မခံဘရုံးမရှိကြပါမမလမ်းမလေးဗျာအောင်စီရတုန်းနဲ့ဝေခယူတော်ရမီချိန်တော်တွေမှာကျွန်တော်တို့ရဲ့မျိုးမင်းဦးဘောက်ဆက်မှာလူကြီးလူငယ်လူလတ်အရွယ်သုံးမျိုးကြာတိတိချင်းများဖြင့်တော်ပြေတင်ဆက်ပေးတော်မှာပဲဖြစ်ပါလေခင်ဗျာကျွန်တော်တို့ရေမင်းဦးဘောက်ဆက်ကိုဆက်သွယ်နှားရဲလိုပါကဖုန်းနံပါတ်39 88 253 0839ကိုဆက်သွယ်နှားရဲနေပါခင်ဗျာ